နွေရာသီမှာအိုက်လွန်းလို့ညအိတ်တဲ့အခါပန်ကာကိုကိုယ့်ဘက်တဲ့တဲ့လှဲ့ပြီးအသေးထားအိတ်တက်တဲ့အကျင့်မျိုးရှိလားမနဲ့နိုးလာတဲ့အခါဇက်တွေနာလေချောင်းတွေခြောက်ပြီးနေရာခတ်နေတာဟာအဲ့ဒီအကျင့်ကြောင့်ဆိုတာသင်သိပါသလားမင်္ဂလာပါ Tips for Health Channel ကနေကြိုဆိုပါရစေဒီနေ့မှာတော့ညအိတ်ရင်ပန်ကာလေးကိုတညလုံးဓာတ်ရိုက်ခံအိတ်တဲ့အခါခန္ဓာကိုယ်မှာဖြစ်ပေါ်လာမယ့်ဆိုးကျိုးတွေကိုပြောပြပြီးသွားမှာပါပထမဆုံးဆိုးကျိုးကတော့အသက်ရှူလန်းချောင်းခြောက်သွေ့သွားတာပါပန်ကာလီကမျက်နာကိုတညလုံးတိုက်ခတ်နေတဲ့အခါနှာခေါင်းနဲ့လေချောင်းတွေကအဆိုဓာတ်တွေကိုခန်းချောက်သွားစေပါတယ်ခန္ဓာကိုယ်ကခြောက်သွေ့သွားတဲ့နှာခေါင်းလမ်းကြောင်းကိုပြန်လဲဆိုးဆွတ်စေဖို့ချွဲတွေအများကြီးထုတ်လုပ်ပြရပါတယ်ဒါကြောင့်မနဲ့နိုးတဲ့အခါလေချောင်းတွေနာတာနှာခေါင်းပိတ်တာနဲ့ခေါင်းကိုက်တာတွေဖြစ်လာရတာပါဒုတိယအချက်ကတော့ကြွက်သားတွေတင်းမာပြီးဇက်ကြောတက်တာပါအေးဆက်တဲ့ပန်ကာလေးကခန္ဓာကိုယ်ရဲ့တနေရာတွေကိုအချိန်အကြာကြီးတိုက်ခတ်နေတဲ့အခါအဲ့ဒီနေရာကကြွက်သားတွေဟာအေးတန်ကြောင့်ရုတ်တရက်ကျုံသွားပြီးတင်းမာလာပါတယ်ဒါကြောင့်မနဲ့နိုးလာတဲ့အခါလေပင်လှည့်မရအောင်ဇက်နာတာခါနာတာနဲ့အကြောတက်တာတွေကိုခံစားရတာဖြစ်ပါတယ်တတိယအချက်ကတော့ဖုံမှုန့်နဲ့ဓာတ်မတည့်မှုအန္တရာယ်ပါပန်ကာဟာအခန်းထဲမှာရှိတဲ့ဖုံမှုန့်တွေပန်းဝတ်မှုန့်တွေနဲ့မမြင်ရတဲ့အမှုန့်အမွှားတွေကိုလေထဲလွှင့်စင်အောင်လုပ်ပြီးပါတယ်ပန်ကာကိုတဲ့တဲ့ခံအိတ်တဲ့အခါအဲ့ဒီဖုံမှုန့်တွေကတင်းရဲ့နှာခေါင်းထဲကိုဓာတ်ရိုက်ဝင်ရောက်လာပြီးနှာချီတာနှာစီးတာနဲ့ပန်းနာရင်ကျက်ယောဂရှိသူမှာယောဂပိုဆိုးလာစေပါတယ်ဒါကြောင့်အကောင်းဆုံးကတော့ပန်ကာကိုကိုယ့်ဘက်တဲ့တဲ့မလှည့်ပဲအခန်းထဲမှာလေဝင်လေထွက်ကောင်းအောင်သာအော်စီလိတ်လှည့်ပတ်ခိုင်းထားတာကအလုံးချုံဆုံးဖြစ်ပါတယ်တင်ကောညအိတ်ရင်ပန်ကာကိုဘလို့ဖွင့်အိတ်လေးရှိလဲဆိုတာကိုကောမန့်မှာပြောပြခဲ့ပါဦးဒီဗီဒီယိုလေးကအကျိုးရှိတယ်ဆိုရင် like နှိပ်ပြီးတငယ်ချင်းတွေကိုပါမျှဝေပေးလိုက်ပါနောက်ထပ်ကျမ်းမာရေးဗဟုသုတတွေအမြဲကြည့်ရှုနိုင်ဖို့ကျွန်တော်တို့ရဲ့ Tips for Health Channel ကို subscribe လုပ်ထားဖို့မမေ့နဲ့နော်